မင်္ဂလာပါကျွန်တော်ဒီနေ့မက်ကပ်ပလန်သင်ခန်းစာလေးမှာတော့စင်ပယ်ဘရင်းပေါ်မှာကွန်စန်ထရိုက်တဲ့လောဂါဒီမှာအီဒစ်စတန့်မှာတက်ရောက်နေတယ်ပုံလေးကိုကျွန်တော်တို့ရှင်းရတဲ့မူးမှတ်တိုင်အောင်ကျွန်တော်ဒီမှာအေးအိုင်အက်စီအမေရိကန်အင်စတီကျူအော့စတရီးကွန်စထရက်ရှင်ရဲ့အေဒီရှင်းရတယ်ကျွန်တော်ယူထားပြတယ်အဲ့ဒီမှာသွားပြီးတော့အခြေတွင်နဲ့သွားကြည့်နိုင်တယ်ပေါ့နော်အဲ့ဒီတစ်ခုရ
အဲ့ဒါကိုကျွန်တော်ရှင်းမှာမဟုတ်ဘူးเนาะအမှဆိုရင် check လုပ်ကြည့်မယ် check လုပ်မှာဆိုရင်အဝမ်းအဒီဘက်ကအဝမ်းပေါ့အဝမ်းဆိုရင်ကျွန်တော် PV into L ဖြစ်မှာပေါ့เนาะ PV into L R2 ဆိုရင် PA into L အဲ့ဒါကျွန်တော်မရှင်းတော့เนาะဒါရရဒီကျွန်တော်ဒီအချင်းအရာဒီကစတရက်မတီးရီရေဥဒါရုပ်ပြီးသားတွေ့ပြီးသားမှာကျွန်တော်မက်ကပ်ပရိုင်ကိုဘယ်လိုတွက်မလဲဆိုတာကိုမက်ကပ်ပရိုင်ကဘယ်လိုရေးလို့ရမလဲ